ဟိုအင်ဂျီအင်ခုပါလို့မဆန်းမြင်လို့လင်းများလာလေတာကိုတိတ်သဘောမတွေ့တယ်လို့မျိုးမိကိုယ်တိုင်ကပြောလာသဖြင့်ကိုသိန်းမောင်အံ့ဩသွားရသည်ထိုစကားမျိုးကိုကိုသိန်းမောင်ကသာပြောဆိုမိပြောလို့ရသည်သူနဲ့မဆန်းတင်တို့ကဘာမှတော်ဆက်ခဲ့သည်မဟုတ်မိနေပတ်သက်ပြီးတော့မှတိကျွဲရခြင်းဖြစ်သည်တကယ်ဆိုကိုသိန်းမောင်ကမကျင်းနဲ့လျင်မိကသူတို့ဘက်မှကာကွယ်ပြောဆိုရမည်ဖြစ်သည်အဘဲကြောင့်ဆိုသောမဆန်းတင်ဤယောက်ျားကိုကိုထုံးဦးသည်မိဤအကိုဝမ်းခွဲတော်သောကြောင့်မင်းပြီးတော့မဆန်းတင်နေမိနေကကျောင်းနေပဲတငယ်ချင်းတွေမိကမိတ်ဆက်ပေးသဖြင့်ကိုထုံးဦးနဲ့မဆန်းတင်တို့တိကျွမ်းခင်မင်ခဲ့သည်အကိုဖြစ်သူနဲ့တငယ်ချင်းဖြစ်သူတို့ကိုနှီးဆက်သွားစေခြင်းသောဆန္ဒကြောင့်ဖြစ်လာသည်ထို့ကြောင့်မိကပင်ဟိုဘက်ဒီဘက်စိတ်ပါလာအောင်ဆွေတရားတွေဟောခဲ့သည်ကြားရဲကအောင်တယ်တော်လှုပ်ပေးခဲ့သည်ထို့ဖြင့်ကိုထုံးနှင့်မစန်းတင်တို့ချစ်ချိုက်သွားကြသည်နောက်တော့လက်ထပ်လိုက်ကြသည်အခုဆိုရင်ကလေးသုံးယောက်ပင်ရနေပြီဟိုဘက်ဒီဘက်နှစ်အိမ်တော်မှာအလွန်ခင်မင်သူများဖြစ်ကြ၏အကြောင်းကိစ္စတစုံတရာဖြစ်လာရင်လည်းတဦးနှင့်တဦးတိုင်တိုင်မင်းမင်းရှိသည်ယောက်ျားအချင်းချင်းတော်၎င်းမိန်းမအချင်းချင်းတော်၎င်းပြဿနာတစုံတရာဖြစ်သည်ဟူ၍မရှိခဲ့ဘူးကြိခုကြမှဘလို့များဖြစ်ရတာပါလဲဒီနေ့စနေနေ့ဖြစ်၍ရုံးပိတ်သည်ကိုသိန်းမောင်ကမိုးသားတွေညွတ်တက်လာသည်ကိုကြည့်ပြီးမိုးရွာမယ်ထင်တယ်ဟေကိုထုံးတို့လာရင်တော့လမ်းမမိုးမီတော့မှာပဲဟုပြောလိုက်သည်ထို့အခါမိကသူတို့လာကြအောင်မလားလာမပေါ့ကွာမင်းကဒါများအဆန်းလို့လို့မိကမကျင်တတ်လို့တစုံတရာမသိမကွက်ရရပြီးထွက်သွားသည်ထို့ကြောင့်ကိုသိန်းမောင်အံ့ဩသွားခြင်းဖြစ်သည်သူတို့၏အိမ်များသည်တိတ်နီးလာသည်တော့မဟုတ်တို့ရတွင်ဘတ်စကားလမ်းကြောင်းတစ်ခုတည်းပေါ်မှာရှိသည်ဖြင့်တွားရလာရလွယ်ကူသည်ပြား30ပေးစီးလျင်ရောက်နိုင်သည်ကိုထူးနှင့်မစန်းတင်တို့သည်အပတ်စဉ်စနေနေ့တိုင်းကိုသိန်းမောင်နှင့်မိတို့အိမ်ကိုလာလေတတ်သည်ဤတို့လာခဲ့သည်မှာနှစ်နှစ်ချီ၍လာခဲ့ပြီကိုထူးတို့နေသောတိုးနာတိုက်ခန်းကကျင်းသည်ကိုသိန်းမောင်တို့ကတော့လုံးချင်းအင်ကလေးနဲ့ခြံဝန်းကလေးအတင့်အတင့်လဲရှိသည်ထို့ကြောင့်သူတို့အိမ်မှာပုံမူကြံဝန်းလေသည်ထို့အကြောင်းကြောင့်လဲကိုထုံးတို့ကသာသူတို့အိမ်ကိုလာလေးရှိခြင်းဖြစ်သည်ဒီနေ့ထုံးဆက်အတိုင်းရောက်လာမည်ပင်ဖြစ်သည်တခြားအရေးကြီးကိစ္စရှိ၍ကိုထုံးတို့တပတ်တလေရောက်မလာဖြစ်လျင်မိကနေမထီထိုင်မသာဖြစ်ပြီးညှော်နေတတ်သည်ဘာများဖြစ်နေကြလဲမသိဘူးလက်ပြန်ကြမှာပဲလာကြမလားမသိဘူးတနေ့လာနေကြရင်တော့မစန်းတင်တို့ရုံကိုဖုံးဆက်အောင်မှာပဲစသည်ဖြင့်တပြည့်တောက်တောက်ပြောနေတတ်သည်ဤသို့နေလာခဲ့ကြရာအခုလိုသူတို့မလာစေသင့်သောသဘောမျိုးဖြစ်လာသဖြင့်ကိုသိန်းမောင်ကစဉ်းစားရကျက်နေခြင်းဖြစ်သည်မိနစ်မစန်းတင်တို့ဟိုတစ်ဘက်ကများပြဿနာတက်သွားကြသလားမသိသို့ဆိုရင်လည်းဒီတစ်ပတ်မှာသူတို့လာကြမည်တော့မဟုတ်ချေခုဟာကသူတို့လာမည်အကြောင်းကိုမိကသိနေပြီသားဖြစ်သည်တခြားဘာအကြောင်းများရှိနေသေးသလဲစဉ်းစားကြည့်တော့လေအဖေမိယဘာလီတို့လာပြီဟဲ့အိုးအော်ရင်သားကအိမ်ရှိကိုပြေးထွက်သွားသည်ကိုထုံးတို့သားနှစ်ယောက်သည်မြောက်ရှုံးအောင်စောတတ်သည်ဖြင့်သူချိန်နဲ့ဘာလီဟုသူတို့အဖေကနာမည်ပေးထားသည်ကိုသိန်းမောင်တို့သားကတော့တာမန်အားဖြင့်သိမ့်မစော့ဟုထင်ရသည်အမှန်မှာအဖော်မရှိရသားဖြစ်သည်ကိုထုံးဤသားနှင့်ကောင်းနှင့်ပေါင်းမိပြီဆိုလျင်နဲ့သူလဲဆန့်ကျင်ပြီးဖြစ်လာတတ်သည်ထို့ကြောင့်ကိုထုံးတို့အလားကိုသူကလည်းမျှော်နေလေးရှိ၏ကိုထုံးတို့တမင်းငယ်နှင့်ကိုသိန်းမောင်တို့ဤတမင်းအငယ်သည်လည်းမတိမ်မရင်သူတို့သည်လည်းမိန်းကလေးတို့တဘာဝအတိုင်းကစားပေါ်များဖြစ်ကြ၏ခမရတို့နောက်ကြရဗျာဟုကိုသိန်းမောင်ကစီးကြုံရင်းပြောသည်အေးဗျာထွက်ခါနီမမိုးကတအားရွာချလို့မိုးဆဲအောင်စောင့်နေရတယ်။ကိုထုံးကပြန်ပြောသည်။မစန်းတင်ကမိတယောက်ကချက်လို့ပြုတ်လို့မှပြီးသေးရဲ့လား။ဟုပြောပြီးမိဖို့ဘက်လမ်းဝင်သွား၏။မိဤစောစောကအမူအရာကိုမြင်ထားတော့ကိုသိန်းမောင်ကစိုးရိမ်တော့မိ၏။မိကမစန်းတင်ကိုမချေမငန်းများပြောလိုက်လိမ့်မလား။မနစ်သက်သောအမူအရာများပြလိုက်မလားဟုစိတ်ပူသွားခြင်းဖြစ်သည်။ထို့ကြောင့်ကိုထုံးကိုခဏထိုင်အောင်ဗျာဟုပြောပြီးမိဖို့တဲ့တော့မရောမလဲဝင်လာခဲ့သည်မဆန်းတင်က
မိဘမထိုင်ပြီးဟင်းနုနဲ့ရက်တွေကိုကုတင်ပေးနေ၏မိအိမ်မျက်နှာထားကိုအကဲခတ်ကြည့်ရာပုံမှန်အတိုင်းပင်ဖြစ်သည်တိမသောအရေးရာမတွေ့ရကြေမဆန်းတင်ကဟင်းနုနဲ့ရက်ကလေးတွေတန်လိုက်တာနော်အယိုးတွေကြီးနေလို့ရှင်းရွယ်အောင်မေးတာချိုးကြီးမှနွနွလေးမှန်သိရတယ်ဟုပြောသည်ကိုမိကဟုတ်တယ်မဆန်းတင်ရဲ့မိတို့ဈေးမှာကဟင်းသီးရက်တွေလက်ဆက်တယ်ဟုစိတ်လိုလျာအသာတကြီးပြန်ပြောလိုက်၏သူတို့နှစ်ယောက်ဆက်ဆံပုံမှာဟိုးအရင်တိုင်းကတိုင်းဖြစ်သည်ကိုသိန်းမောင်စိတ်အေးသွားရသည်တို့ရတွင်မနက်ကမိဤအမူအရာကြောင့်တော့စိတ်ထိနေတော့မေကိုထိုးဦးကဒီနေ့လောက်သားတင်းစာတွေကဆောင်းပါဖက်ပြီးပြီလားဟုမေးသည်ကိုသိန်းမောင်ကမဖက်ရသေးဘူးလေကျွန်တော်တို့အိမ်ကပိုးတထောင်ပဲယူတာဘာအကြောင်းရှိလို့လဲအစားစားတဲ့ထဲတဲ့စိုးစိတ်တွေအကြောင်းလေဗျာဆိုပြီးစောင်းမကိုပြန်ပြောပြသည်အစားစားထဲမှာပါတော့စိုးစိတ်များ၏အနေရဲ့အကြောင်းထိုမှစကားဆရသွားပြီးစေဝါအတုတွေအကြောင်းဝိသမလောဘသားတွေအကြောင်းဆက်ပြောကြသည်မိကထမင်းစားဖို့လာခေါ်မှပင်စကားဆပြတ်တော်၏ကိုထိုးတို့သားနှာခေါင်သည်ဟင်းစားကြည့်သည်စားတော့ရတယ်လေငင်းငင်းဆစ်ဆစ်မရှိလူကြီးတွေထဲ့အပေးကိုမဆောင်မဲသူတို့ဘာသာဟင်းခွက်တွေကိုစိတ်ကြိုက်နှိုက်တတ်သည်ကိုသိန်းမောင်တို့သားနဲ့သမီးတော်မှသူတို့အတူခိုးပြီးစီကံဖောက်ချလာသည်မိမကျင်တတ်တာဒါများလားဟုကိုသိန်းမောင်ကတွေးမိလိုက်သည်နေ့လယ်ပိုင်းကျတော့ကိုသိန်းမောင်နဲ့ကိုထုံးတို့ကအိမ်ရှိခန်းမှာစစ်တူရင်ထိုးကြသည်မိနဲ့မဆန်းတင်တို့ကမိဖို့ထဲမှာတပတ်အတွင်းကြုံတွေ့ရသည်မျှတရင်တွေကိုဖလဲကြသည်ကလေး၅ယောက်ကအိမ်ရှိကွက်လက်မှာကစားကြ၏ကိုသိန်းမောင်ဤသားနှင့်သမီးကတာမန်အားဖြင့်လိမ္မာရေးချရှိကြသူများဟုဆိုနိုင်သည်မျက်စိနှောက်လောက်အောင်အကြံပဒံစောတတ်သူများမဟုတ်ကြသူချင်းနှင့်ဘာလီညီနောင်တို့မှပေါင်းမိသောအခါတွင်ကသူတို့စံချင်အမိလိုက်တော်သည်မိန်းကလေး၂ယောက်ကလည်းအတန်ကလေးတွေတစားစားနှင့်ဖြစ်နေကြလေသည်စစ်တူရင်ထိုးကြရာတွင်ကိုသိန်းမောင်နှင့်ကိုထုံးတို့တယောက်တစ်ပွဲစီနိုင်ကြသည်တတိယပွဲကိုအကျိတ်အနေရှင်ပြိုင်ကြရာကိုသိန်းမောင်ကကစားကွက်တာနေသည်ထို့အချိန်တွင်ကိုထုံးသားအကြီးကောင်ကိုအငယ်ကောင်ကစပြီးထွက်ပြေးသည်အကြီးကောင်ကနောက်ကလိုက်ပြီးအငယ်ကောင်ကအိမ်ပေါ်တက်ပြေးရာအချိန်လွန်ပြီးစစ်တူရင်ကုန်ကိုဝင်တိုင်းမိသည်အယုတ်တွေဖျို့ဖျဲကြကုန်သည်ဘယ်အယုတ်ကဘယ်အကွက်မှာရှိခဲ့မှမသိကြတော့ပြန်၍နေရချ၍မရသဖြင့်ပွဲပြတ်သွားသည်ကိုသိန်းမောင်သည်နောက်တစ်ခွက်နှစ်ခွက်ဆိုလျင်ကိုထိုး၏ဘေးရုံရုပ်ကိုအမိဖမ်းနိုင်တော်မူအခြေအနေတွင်ပွဲပြတ်သွားရသဖြင့်နင်းနေတော်သာထွက်သွားသည်ကိုထိုးကိုအားနာသဖြင့်ဘာမှမပြောတော့ကိုထိုးကတော့တော်တော်ဆိုးတဲ့ကောင်လေးဝေးဝေးမှသွားဆော့ကြကွာဟူ၍သာပြောသည်သူ့သားတွေကိုစူပူချင်းကောင်းချင်းမရှိချင်းညနေဆောင်တွင်ကိုသိန်းမောင်နှင့်ကိုထိုးတို့အပြင်ထွက်ကြသည်စားသောက်ဆိုင်တစ်ဆိုင်မှာအဖြူပလင်းတပြားစာကိုနှစ်ယောက်တောက်ကြသည်တခါတလေလဲနည်းနည်းပူသွားသည်စကားတပြောပြောနှင့်တောက်ကြပြီးထမင်းစားချိန်ကျမှအိမ်ပြန်ကြသည်ညနေစာထမင်းစားပြီးချိန်တွင်မှောင်လို့နေပြီထို့အချိန်ကျမှကိုထူးတို့မိသားစုလည်းပြန်ကြလေတော့သည်မဆန်းတင်နေမိတို့သည်ပြန်ကန်ဤအထိစကားစာမပြတ်ကြသည်မဆန်းတင်ကပြန်ရန်နှုတ်ဆက်ရင်နောက်မှအေးအေးစစ်စစ်ပြောပြအောင်မယ်ဟုဆိုသွားသည်သည်မိကပြုံး၍ကောင်းညိတ်ဤသူထင်သာသူမဟုတ်ပဲမိနှင့်မစမ်းတင်တို့ပြပြလဲလဲရှိနေကြသည်ကိုမြင်သဖြင့်ကိုသိန်းမောင်တစ်နေ့လုံးစိတ်ချင်းခဲရသည်များပျောက်သွားသည်မိအနေဖြင့်စိတ်အခက်မသိလို့သာမစမ်းတင်တို့အိမ်လာနေသည်ကိုမနှစ်မျိုးဟန်မျိုးပြောခဲ့ခြင်းဖြစ်လိမ့်မည်ခုတော့သူလဲစိတ်ပြေသွားပြီထင်သည်တို့ရာတွင်မစမ်းတင်တို့ပြန်သွားသည်နှင့်မိဤမျက်နှာထားကမနှက်ကလိုပြန်ဖြစ်သွား၏ဗစက်ကလည်းဖြစ်တော့ဖြစ်တော့ဖြစ်လာသည်ကိုသိန်းမောင်ကဘလို့ဖြစ်တာလဲကွာသူတို့ကအရင်လဲလာနေကြပဲဟာအခုမှဘာမချင်မနှက်ဖြစ်နေတာလဲအရင်နဲ့မတူဘူးရှင်ကသူတို့အကြောင်းဘာသိလို့လဲမိကခါတစ်ဖက်ထောက်ရင်ပြန်မိသည်ငါသိတာကတော့ကိုထိုးကမင်းရဲ့အကူဝမ်းခွဲမဆန်းတင်ကမင်းရဲ့တငယ်ချင်းတငယ်ချင်းလည်းဖြစ်ရောင်းဝလည်းဖြစ်လို့ခတ်တာပေါ့သူကဘာဖြစ်နေလို့လဲဘာဖြစ်ရမှာလဲဟိုပတ်လာတော့ကပြောသွားရင်လေရွှေလေးပါလေရောင်းမဲ့သူရှိရင်ပြောစမ်းပါတဲ့တမတ်သားလောက်ပေါ်တယ်အေးလေအဲ့ဒါမှဖြစ်လေသူ့ဘာသာရွှေဝဲတာဒါကတော့မစမ်းတင်ကစူးစောင်းတက်လို့ဖြစ်မှာပေါ့အတော့အဆွေစနစ်ကြလို့ဖြစ်မှာပေါ့
စနစ်ကြတာမဟုတ်ဘူးစီးတာစီးတာတည့်ရလားစီးတာဟုတ်လားငါတော့မသိပါဘူးကွာသူကရွှေဝဲကိုပတ်စံကိုဘလိုနည်းနဲ့စုတယ်မှတ်လို့လဲပြောပါဦးမိတို့အိမ်ကိုသူတို့စနေနေ့တိုင်းလာတယ်မဟုတ်လားတနေ့လုံးနေတယ်လေမနက်စာရောညစာပါစားပြီးမှပြန်ရတယ်လေတရက်စာအကုန်တက်တာတာပေါ့သူတို့အိမ်မှာချက်စားရင်30လောက်ကုန်မယ်ဒီတော့တစ်ပတ်30တစ်လ40လောက်ပို့ထွက်လာတာပေါ့အဲ့ဒါလေးစုပြီးရွှေဝဲတာပဲရှင်းပြီလားဒါဆိုလေအိမ်ကမလာနဲ့လို့ပြောလိုက်ပေါ့ကွာတခုစိတ်ဘူးမိလို့ပါမိတို့လည်းတနေ့ကနေချင်းကြရင်အမေတို့အိမ်သွားနေကြရင်ကောင်းမလားလို့ကိုသိန်းမောင်ပြောလိုက်သည်ပြီးတော့ဒီလိုလုပ်ကွာအတုံးအလဲဖြစ်သွားအောင်တနေ့ကနေကြတော့မဆန်းတင်တို့အိမ်ကိုငါတို့ပြန်သွားလိုက်မယ်လေရပါလိမ့်မယ်တနင်္ဂနွေနေ့ကြရင်လေမဆန်းတင်တို့ကသူ့မအိမ်သွားနေတာတဲ့ဟုတ်မိကပြန်ပြောသည်